ဒီနေ့ Ruby Base Maker Lesson 3ကိုသင်ကြားပြမှာဖြစ်ပါတယ်နော် Ruby Base Maker ကိုဖတ်မယ်သင်ပြီးသားဟာလေတော့ကျင့်ကြံအောင်လေ့လာထားလေ့ကျင့်ထားဖို့လိုမယ်နော်ဒီ Ruby Base Maker ပုံပါပြီဒါဆိုခါဒီမှာမလို့တဲ့ပေါက်တွေကိုနားပိတ်ပြလိုက်မယ်နော်ပိတ်မယ်အစနော find တက်ခေါ် find တက်ခေါ်မှာကြာပြန်ဒီပေါ်နော်စာရက်တက်ခေါ်ဖို့ကြာဒီ find menu ကနေပြီးတော့ new နေမယ်နော်အဲဒီမှာ letter ဒီမှာလည်း letter ကိုတိုက်ထောက်ယူမယ်အရင်နေ့မှာလည်းရှင်းပြရတာ A4 ယူမယ် tall ပေါ်နော်နောက်ကြာဥစဉ်တရွက်စီလိုချင်တရွက်စီဒီမှာစာပနည်းရလိုချင်တာလည်းစာရက်ပါခုနှစ်ခုနှစ်ရွက်ပဲသုံးမယ်နော်ခုနှစ်ရွက်စာသုံးမယ်တော်ပြီ okay နော်ခေါ်ပြီးဥစဉ်ကိုစာစာရိုက်ဖို့အတွက်ဒီမှာအောက်မှာဥစဉ်တော့ r master 1 2 3 4 5 70 70တံလို့ရှိနော်ခုနကဟုတ်ပြီဒီစာစာရေးဖို့တော့ဆိုဒီစာမျက်နှာကိုကိုလိုချင်တဲ့ကိုကဘယ်လိုပြောမလဲကိုဒီကိုလိုချင်တဲ့အနေထားပေါ့နော်စာရေးလို့ရမယ့်အနေထားပြောင်းတစ်ခါတည်း shortcut key တော့မယ် keyboard ကနေ control နဲ့ one ကိုတွေ့နေတယ်ပဲပြီးတော့လည်းဒီမှာဆိုတော့ဆိုကျဲပါနော်ဒီက two ပါဒီ hand two ပေါ့နော် hand two လေးကိုလက်ကနေဖြီးပြီးတော့နေချင်တဲ့ကိုလိုချင်တဲ့အနေထားကိုဆွဲလိုက်မယ်နော်ဆွဲပြီးတော့ဆက်စင်ပြောရအောင်နော်ဟုတ်ပြီဆိုတော့စာစာရေးဖို့တော့ဘယ်ကောင်တော့မလဲဆိုချင်ဟို T T ရလို့တော့မနော်စာစာရတဲ့အခါမှာဟိုဒီအောက်ကဒီနော်ဒီအောက်ကဒီဘောက်ကလေးကသုံးလို့ရနော်ဒီဘောက်ကလေးအကယ်အချောင်းမျိုးကြောင့်ဒီဘောက်ကလေးပြောက်နေတာမျိုးဖြစ်တယ်ဥစဉ်ဥမာခဏဖြောက်ပြန်မယ်နော်ဒီမှာတစ်ချက်ကလေးတစ်ချက်နေလိုက်မယ်ဒီဘောက်ကလေးပြောက်ပါတယ်အဲ့ဘောက်ကလေးကသုံးလို့လေအခုကမှသုံးလို့လာပြီသုံးလာဒီဘောက်ကလေးဘယ်လိုဖွားမလဲဒီဘောက်ကလေးကိုဥစဉ်တော့ပြတ်ဖို့မယ်ဒီဘောက်ကလေးကိုဖွားဖို့အတွက်ဥစဉ်ဘယ်တော့ဖွားမလို့ဆိုရင် window key က window နော်ဒီမှာဒီ window menu နော်ဒီမှာ window menu တရား window menu နေမယ်show control plus d ပေါ့နော်အဲ့ဒီဟာလေးကိုဒီမှာ show ဆိုတာပေါ့နော်တော့နှိမ့်လိုက်မနော်ဒီမှာ show လို့နှိမ့်လိုက်ရင်ဒီမှာပေါ်လာပြန်ဒီကောင်လေးကိုပြန်တော့ဖြောက်ချင်လို့ရှင်တယ်ရတယ် window ရဲ့အဲ့လိုသွားနှိမ့်မယ်အောက်မှာဒီမှာနော်ပြန်တော့ show control လို့ပြန်ပြန်နော် show control ဒီမှာဆိုရင်ခုက height ကိုပြန်ပြအောင်နော် height control plus d icon height ကိုနှိမ့်လိုက်ရင်ဒါပြန်ပြောက်သွားမယ်ပြန်ဖော်ချင် window တန်းပြန်လာတော့ show ပြန်ပေါ်မှာနော်ဟုတ်ပြီဒါပေါ်သွားဥစဉ်တော့စာရိုက်မှာမရိုက်မှာဆိုလို့ရှိရင်ဒီမှာကာစာချထားပြီနော်ဒီမှာမိတ်တုံနဲ့ကာစာအဲ့ဒီနေစာရိုက်စာထုတ်တော့မှာဟုတ်ပြီအဲ့ဒီကာစာလေးကနေပြောသိပြီဥစဉ်ကာစာလေးကဒီမှာဥစဉ်တော့ဘယ်ဖောင့်နေရိုက်မှာလဲ Time New Roman လို့ခုပြတာလေဒီမှာ Time New Roman နော်အောက်ကဒီဟာလေးတွေကြည့်နော်အဲဒီမှာဒီဟာလေးကြည့်ဒီမှာ Time New Roman နေဖြစ်နေအဲ့ Time New Roman ဥစဉ်တော့အဲ့ဖောင့်နဲ့သုံးပါလားတောင်းဘယ်ဖောင့်နဲ့သုံးပါလဲဒီမှာဇော်ကြီးသုံးပါလားဘာညာပေါ့နော်ဒါမှတစ်ခုပြောရမှာဒီ Page Maker မှာဇော်ကြီးကိုစပို့မလို့ဘူးစပုံလို့တဲ့အတွက် page maker မှာ zoji font ရိုက်လို့မရဘူး။ဒီ win ဥစဉ်တို့အများသုံးလာတော့ win in ဝါလို့ unicode ပေါ့နော် unity ရောလာပေါ့နော်အဲမြန်မာ3ပါလို့သုံးတယ်ပေါ့နော်။ဒီမှာဒီကောင်တို့တကယ်လို့ဥစဉ် win in ဝါပြောမှဆိုရင်ဒီမှာကိုအပြောင်ဖြစ်နေတယ်ပေါ့ဥစဉ်တို့ win ကိုပြန်တယ်နော် w လို့ရရလို့ရှင်မှာ w font အများကြီးထွက်လာနော် w တွေကကိုပဲမှာဘယ်နေတော့ရမှာလဲနော်။အဲတော့ win in ဝါဆိုလို့ရှင်WR ပေါ့နော်ခုဒီရကဥစဉ်တို့ဘယ်အနေမှာလဲအဲ02မြင့်02ပေါ့နော်အဲဒီမှာဒီဝန်တာဝင်းဖောင်တွေပေါ့နော်ဒီဝင်းဖောင်တွေကကိုကြိုက်တဲ့အနေ UI တွေပေါ့နော် UI ပဲမှဒါတော့ဒီဘက်မှာ17ဆိုတာဒါဆက်လုံးရဲ့အရွယ်စားဟုတ်ပြီအဲဒါဥစဉ်တို့ဘယ်နေစားတော့မှ18စားတော့နော်18စားတော့နော်စားစားရရိုက်ကြည့်မယ်နော်ဒီဝင်းမြန်မာဖောင်တွေပေါ်လာတယ်နေကောင်းလားအေးနော်နေကောင်းလားအေးนี่ก็เนาะพอพี่ถ้าสมมุติว่าอุซุนซาเรียเนี่ยมาแล้วโกเมียนมาฟ่องเนี่ยปอนละมุเนาะแล้วละคราวอุซุนดีซาเรียดีไดสมมุติอุซุนเนกองเนกองปัญญาสมมุติดีซาเรียเปยต้อมละสมมุติฮอดิเนี่ยดิโลอัสไลอัสไลดีดีที่อย่างดีที่อย่างปอตบละมาดีสันดีเหมียดีอเป็ดโลดีอย่างยောက်ละสิดีมีนเบญญายောက်ละสิอ้าวกูตะจองซินตะจองไอ้ดิโลผิดมาอุซุนไอ้ดิโลไม่ผิดสิจริงบูบรุผิดสิโกโลจินะอณีทาเลยมาเวอติจาดิไอ้ดิโลซาเรียเซบအတော့နေစီချင်ဘောနော်ကိုဘယ်တော့ရောက်ချင်အောက်ကိုစဉ်းစားချင်ဆိုကိုကနေရာလေးတစ်ခုသတ်မှတ်ပြီးတော့ရိုက်ချင်လို့ရှိရတယ်ဟောဒီတီယိုပဲယူတာယူပြီးတော့ကိုသတ်မှတ်ချင်တဲ့နေရာကိုအဲ့ဒီတီယိုအစားကနေပြီးတော့ဆောင်းလက်ကလေးနဲ့ဖိထားမှာမောက်ကိုဖိလဲပြီးတော့ကိုကလေးဖြစ်ပါနော်အဲဒီနေကောင်းတယ်ဆိုတော့အောက်ကနေပြီးတော့အောက်ကတဲ့ဘက်ကိုပိုးမကျော်စေချင်ဘောနော်ဒီပေါအုပ်စင်းသတ်မှတ်ထားတဲ့ပေါအတွင်းလေးထဲမှာပဲစားလေးပေါစေချင်ဆိုတော့ရာပြီးလွှတ်လိုက်တော့ဒါပေါနေနော်အဲ့ကလည်းဆက်ရိုက်ချင်နော်အဲ့တော့ဒါတိုင်းနီရိုမန်ဖောင်းဖြစ်နေနော်။ဒါရရတိုင်းနီရိုမန်လေးကြိုက်ပြန် HOW ဟောင်းအာအာယူမင်းဒီကောင်းလားနော် Y E S Y E S နော်အဲမင်းဒီက
ဒီကောင်ဒီစာလောတဲ့ဒီမှာဒီလောက်ပထမနော်အဲ့ဆိုတော့ဒီဒီတက်မကြောအောင်နော်ဒီတဲဆိုတဲ့အောက်ကဟာလေးတက်မကြောဒီစာဥစဉ်လို့စာရေးစပ်ရရမှာဥစဉ်ဘူးလောလောတဲ့ဒီစာလေးကိုဒီလိုအောက်ကနေဘယ်လိုဆက်လက်ပေးမှာမနော်မောက်ဖရဲဖြစ်ဆက်လက်ပေးမယ်ကွန်ထရိုးနဲ့စီဥတွက်နေတယ်ကီးဘောက်ကွန်ထရိုးနဲ့စီဥတွက်နေနော်ကွန်ထရိုးနဲ့စီဥတွက်နေပြီးချင်းကွန်ထရိုးနဲ့ပြူရနေမယ်အဲနော
ဟိုမြားနေစားတော့တော့တယ်ဒီမှာရူလာဒီမှာမြားနေရာဒီမှာဒီရူလာလေးပေါ်မှာဒီပေတံပေါ်နော်ပေတံအတုံးလို့လေပေတံကဒီမှာတကယ်လို့ကိုပေတံအချောင်းမှုကြောင့်ပေတံပြောင်းနေတာမျိုးတွေပါတယ်ရှိတယ်အဲပေတံကိုဖြောက်တဲ့နီးပေါ်တဲ့နီးကိုတခါတခါလည်းပြောပါတော့နော်ဟောအပေါ်မှာရှိတဲ့ဘျူးမှန်မျိုးမှာတော့ဘျူးမှန်မျိုးတစ်ချက်နေမယ်ရှိုးမဟိတ်မဟိုက်ရူလာဟိုက်ရူလာတို့တစ်ချက်နေအဲပေတံပြောက်ပါတယ်